လူကဘာကြီးကိုပျက်စီးစေတတ်တဲ့အဓိကအကြောင်းကတော့ဘာတော့ဆိုရင်လူတွေရဲ့ဇယိုက်ဆိုးတွေသာဖြစ်တယ်ပေါ့နော်လူတွေရဲ့ဇယိုက်ဆိုးဟုတ်မို့စဉ်းစားကြည့်ပေါ့ခဏခေတ်မှာလဲမိုးခေါင်နေရေရှားတယ်တတော်တွေပြောင်းကုန်တယ်တောတွေပြောင်းတောင်တွေပြောဘသူတွေကလှုပ်လဲလူတွေလှုပ်တာပဲလေအဲ့လူတွေကဘာလှုပ်တာတော့ဆိုတကယ်တော့လောဘတွေဒေါသတွေမောဟတွေပဲနော်မစင်မကျင်တောတွေခုတ်တယ်ဆိုတာမောဟလောဘကြီးပြီးတော့ခုတ်တာလောဘနော်အဲ့တော့လောဘတွေဒေါသတွေနဲ့တောကြီးတွေကပြုံးကုန်တာဒီလိုပြုံးကုန်သည့်အတွက်ကြောင့်ရာသီဥတုတွေပျက်စီးလာရာသီဥတုပျက်စီးသွားခြင်းကြောင့်ဒီလူတွေရဲ့အာဟာရတွေလည်းထိခိုက်ပျက်စီးမှုတွေရှိတယ်အဲ့ကြတော့လူတွေဟာယောဂဝေဒနာတွေဖြစ်ပွားပြီးအသေးပြောက်များလာတာဒါလည်းလူကြီးရောပါခြင်းအကြောင်းတစ်ခုဒီလိုဆက်ဆက်မှုတွေရှိတယ်ပေါ့နော်လို့ဆက်ဆက်မှုတွေရှိဒီမှာမြတ်စွာဘုရားဖြေထားတဲ့အဖြေထဲမှာဘာပါတော့ဆိုလူသားတွေရဲ့ဇယိုက်ဆိုးကို၃မျိုးဖော်ပြထားတာနံပါတ်၁ကဘာတော့ဆိုအတ္တမရာဂတော်တော်ကိုတရားမဲ့တဲ့တတ်မဲ့မှုဒီလိုဆိုလို့တယ်နော်အတ္တမရာဂဓမ္မရဲ့ဆန့်ကျင်မဲ့လူတွေလုံနေကြတဲ့လူတွေရဲ့ရာဂဆိုတဲ့တတ်မဲ့မှုဟာအတော်ကိုတရားလွန်တယ်လို့ဒီလိုဆိုလို့တယ်ပေါ့နော်တရားလွန်တဲ့အတ္တမဆိုတရားလွန်တဲ့တတ်မဲ့မှုအဲ့ဒါတခုနောက်တစ်ခုကတော့ဝိသမလောဘလူတွေရဲ့တဏ္ဍာမှာဖြစ်တဲ့အတော်ကိုညီမျှမှုကိုဖျက်ဆီးတဲ့မညီမမျှအစွမ်းရောက်တဲ့လောဘလို့ဆိုလို့ဝိသမလောဘဆိုလောဘဆိုတာဒီလိုချင်တာဆိုတာအစွမ်းရောက်တဲ့လိုချင်မှုဆိုတာကိုယ့်ဟာကိုယ်လိုချင်တာကြတော့အစွမ်းမရောက်ဘူးလို့ပြောလို့ရတယ်နော်ကိုယ်ပိုင်တာကိုယ်လိုချင်တာအစွမ်းမရောက်ဘူးသူများဟာလိုချင်တာအစွမ်းရောက်သွားပြီလွန်ကဲတယ်ပေါ့အခုကပြောတယ်မို့လားနေမှာခရမ်းလွန်ရောင်ချီဆိုတာရှိလာတယ်မဟုတ်လားလူကိုအန္တရာယ်ပေးတယ်လေအဲ့ဒါလိုပဲဝိသမလောဘစာခရမ်းလွန်ရောင်ချီလိုပဲလွန်ကဲတဲ့လောဘအဲ့ဒါလည်းအန္တရာယ်ရှိတယ်နော်ခရမ်းလွန်ရောင်ချီ ultraviolet အဲ့ဒါနဲ့အန္တရာယ်ရှိတာမဟုတ်ဘူး ultra greedy ပေါ့နော်အလုံးကိုလွန်ကဲလာတဲ့လောဘလို့ဆိုလို့အဲ့ဒါလည်းလူရဲ့ဇယိုက်ဆိုးတွေပေါ့ဒီကနေ့ခေတ်မှာတိုးတက်များပြားလာအတ္တမရာဂဆိုတဲ့ဓမ္မနဲ့ဆန့်ကျင်ပြီးတော့နော်တရားလွန်တဲ့ရာဂတွေဖြစ်ကြတယ်ဝိသမလောဘလို့ဆိုတဲ့ဒီညတမှုမရှိလွန်ကဲလာတဲ့လောဘတွေဖြစ်ကြတယ်မိစ္ဆာဓမ္မလို့ဆိုတဲ့အတိုင်းမောမောမမကျင့်သုံးနေထိုင်ပြောဆိုကြတယ်ဆိုတဲ့ဒီသဘာဝတရားဒီဇယိုက်ဆိုး၃မျိုးဟာလူလောကကြီးကိုပျက်စီးဖို့ဖော်ဆောင်နေတဲ့လူတွေရဲ့အကျင့်ဇယိုက်ဆိုးကြီး၃မျိုးပဲတဲ့အဲ့ဒီဇယိုက်ဆိုးကြီး၃မျိုးကြောင့်ဒီခုလိုလူလောကကြီးပျက်စီးတာလို့ဒါကလူမသိသူမသိတဲ့အကြောင်းတရားတွေကိုမြတ်စွာဘုရားဟောတာ။အမှန်လူတွေဒါတွေကမသိနိုင်ဘူးလေ။ဒါတွေကြောင့်ဖြစ်တယ်လို့မသိဘူး။လူတွေသိတာတော့ကြည့်တယ်။ဘဝပြည်တစ်တော်တွေဘာကြောင့်ပြောင်းခုတ်လို့ပြောင်းတယ်ပဲပြောင်းမှာပေါ့။မြတ်စွာဘုရားကမဟုတ်ဘူးလောဘကြောင့်ဒီလိုဆွလို့တယ်ပေါ့နော်။လောဘတွေဒေါသတွေမောဟတွေကြောင့်ဖြစ်တာဒီလိုဆွလို့တယ်ပေါ့။အဲ့တော့အတွင်းကြကြအရင်ကြကြပြောရမယ်ဆိုလို့ရှိရင်အတ္တမရာဂတဲ့နော်အတ္တမရာဂတရားလွန်တဲ့တဏှာလောဘတဏှာရာဂဝိသမလောဘအစွမ်းရောက်တဲ့လောဘမိစ္ဆာဓမ္မမှားမှားယွင်ယွင်ပြုချစ်မှုအဲ့ဒီ၃မျိုးဟာလူလောကလူတွေကျင့်သုံးနေတဲ့ဒီတရား၃မျိုးဟာလူသားတွေရဲ့ဘဝလူကဘာကြီးကိုဖျက်ဆီးတတ်တဲ့အကြောင်းတရား၃ခုလို့အဲ့တော့ဒီသုတ်တံကအင်္ဂုတ္တရနိကေမှာလာတဲ့သုတ်တံဒီမှာတော့အဲ့ဒါလောက်ပဲဖွင့်တယ်အဲ့ဒီမှာအတ္တမရာဂဆိုတာနော်ကိုယ်နဲ့ပတ်သက်လာတဲ့ပစ္စည်းဥစ္စာကိုတွေ့တာဟာတရားလွန်တယ်လို့ပြောလို့မရဘူးကိုယ်နဲ့မပတ်သက်တာကိုပါတွေ့တာလာတယ်ဆိုရင်အတ္တမဒီလိုဆိုလို့တယ်နော်ဝိသမလောဘကလည်းကိုယ်ပိုင်တဲ့အရာပေါ်မှာလိုချင်တာတရားလွန်တယ်လို့ပြောလို့မရဘူး
သူများပိုင်တာကိုလိုချင်လာရင်တော့ဝိသမလောဘဒီလိုဆိုတယ်မိစ္ဆာဓမ္မဆိုတာတော့မမရင်းရင်းနေကျင့်သုံးလုပ်ကြိုင်တာတွေမောမမာတွေလုပ်တယ်အဲ့တော့ဒီမှာထေရရဲ့ရှင်းပြချက်ကတော့အဲ့လောက်ပဲရှင်းပြသို့တော့စက္ကဝတိသုတ်တံမှာရှင်းပြထားတာလေးတစ်ခုနဲ့ကြည့်မယ်ဆိုရင်ဒီကနေ့ခေတ်မှာအဲ့ဒါတွေဖြစ်နေတာကိုသွားတွေ့ရနော်ဒီကနေ့ခေတ်မှာဖြစ်အတ္တမရာဂဆိုတာဘာကိုပြောတာတော့ဆိုတရားမဲ့တဲ့တဏှာရာဂမတတ်မဲ့ရမယ့်နေရာကိုတတ်မဲ့တယ်ဆိုပါစို့သားသမီးကသားကအမေကိုတတ်မဲ့တာအဖေကသမီးကိုတတ်မဲ့တာဟောအဲ့ဒါမျိုးအတ္တမရာဂလို့ခေါ်တယ်နော်မတတ်မဲ့ရမယ့်နေရာမတော့တတ်မဲ့တာဒါကတိခေတ်မှာဖြစ်နေတဲ့ဆရာကြီးဆိုးပဲလူတွေဘယ်သူမှမကြိုက်ဘူးပေါ့ဒါမျိုးဒီဆရာကြီးဆိုးမျိုးရှိတဲ့လူကိုကန့်ကွက်ကြတာနော်အဲ့ဒါဆရာကြီးဆိုးတခုအတ္တမရာဂဆိုတာမဖြစ်တဲ့နေရာမှာတဏှာရာဂဖြစ်တာဝိသမလောဘဆိုတာဖြစ်တဲ့ဖြစ်ထိုက်တဲ့ကိုယ်နဲ့ပတ်သက်တဲ့နော်ကိုယ်နဲ့ပတ်သက်တဲ့ကိစ္စမှာလောဘဖြစ်တာပြောစရာမရှိဘူးမပတ်သက်တာရောပတ်သက်တာရောအကုန်လုံးပတ်သက်တဲ့နေရာမှာတွေမဲ့အလွန်အကျွံဖြစ်တာဝိသမလောဘလို့ခေါ်မိစ္ဆာဓမ္မကြတော့ဘာပြောတာတော့လို့ဆိုခဏိခေတ်စားနေတဲ့မိစ္ဆာဓမ္မဘာလဲဆိုနော်ပြောရမယ်ဆိုရင်စာတဲ့အတိုင်းပြောတာနော်စာတဲ့အတိုင်းပြောတာနော်ကြားချင်းမအမှားချင်းခဏိခေတ်မှာလေခေတို့ lesbian တို့ G2G ဆိုတာ G2G ပေါ့ L2L G2L L2G ပေါ့အဲ့လိုပဲပြောလိုက်ပြီနော်ကြားချင်းမမချင်းတက်မဲ့တဲ့အရာတွေဖြစ်ပေါ်လာတာဟာဒါမိစ္ဆာဓမ္မလို့ခေါ်တယ် wrong practice ပေါ့အဓိပ္ပာယ်ပြန်မယ်ဆို wrong practice ခဏခေတ်မှာလူလောကမှာဥပဒေကခွင့်ပြုရတဲ့အနေအထားမျိုးထိရောက်လာပြီလေဥပဒေကခွင့်ပြုလာပြီတချို့နိုင်ငံတွေဥပဒေကခွင့်ပြုလာဥပဒေကခွင့်ပြုတယ်ဆိုတော့လူလုံးတဲ့ဥပဒေပြောတာပါတချို့နိုင်ငံတွေကခွင့်လုပ်တဲ့အဓိပ္ပာယ်တွေဖြစ်လာအဲ့တော့ဒီလိုမိစ္ဆာဓမ္မလွဲမှားမှားတွေဖြစ်ပေါ်လာတဲ့ဟာလည်းပဲဇေယိုက်ဆိုးတစ်မျိုးလို့သူတို့ကြားသွားရင်တော့လေစားတဲ့အတိုင်းဟောရတာမတတ်နိုင်ဘူးလေနော်စားထဲမှာလာပြီးတော့ကြည့်မယ်ဆိုရင်စာအုပ်နဲ့သေချာပြပါမယ်နော်အဲ့ဒါမျိုးတွေဆိုလိုတာကနော်အတ္တမရာဂတဲ့သားနဲ့အမိသမီးနဲ့အဖေဆွာမျိုးတို့မောင်နှမချင်းချင်းဆွာလေးအတ္တမရာဂဝိသမလောဘဆိုတာကိုယ်နဲ့ပတ်သက်တာတောင်မှအလွန်ကဲဖြစ်တာမိစ္ဆာဓမ္မဆိုတာခုနလိုကြားချင်းမချင်းအဲ့ဒါလိုဖြစ်တာကြတော့ wrong practice လို့ခေါ်တယ်အဲ့ဒီတရား၃မျိုးဟာလူလောကဆိုးပြပြခြင်းအကြောင်းတရား၃မျိုးဒီလိုဆိုတယ်နော်ဘုရားဟောထားတဲ့အတိုင်းပဲထေရတွေမှာဒီလိုဆိုထားတယ်ဒါလည်းဒီကနေ့ခေတ်မှာထွန်းကားပြီးတော့နေတာကနေ့ခေတ်မှာထွန်းကားတာလားလို့ဆိုမဟုတ်ဘူးလူသက်တမ်း1000လုံးကဖြစ်လာအဲ့ဒီဟာဖြစ်ပြီးလူသက်တမ်းဟာကြလာအသက်1000တန်းရောက်တာအသက်1000တန်းမှာဖြစ်ခဲ့ပြီပေါ့ဒီဟာဒီပို့များလာမယ်လို့ဆိုလိုတယ်နောက်ကြရင်ဒီတဲ့ပိုးမြင်ကြရအောင်ပါပေါ့အသက်ရှည်နေလို့ရှင်ပိုးမြင်ကြရအောင်ပါပေါ့နော်ပို့ပြီးတော့ရောက်ဥယျာဉ်တွေများလာအောင်ပါပေါ့နောက်ကြလို့ရှင်ဟုတ်အရေအတွက်တွေများလာအဲ့ဒါလို့ကမ္ဘာလောကကြီးကဖြစ်ပျက်လာပြီဆိုရင်ဘာဖြစ်လဲကမ္ဘာလောကကြီးပျက်စီးတယ်ဆိုတော့ဘလို့ပျက်စီးတာတော့ဒီသုတ်တံမှာမြတ်စွာဘုရားအချက်၃ချက်ကိုပြောထားတယ်ဒီဇေယိုက်ဆိုးတွေကိုလူတွေဟာအမိုက်မျိုးတွေကနေဇေယိုက်ဆိုးတွေကိုကျင့်သုံးပြီဆိုလို့ရှိရင်တဲ့လူတွေဘာလုပ်လာကြတော့နံပါတ်1ကတိဏ္ဏာနိတတ္ထာနိဆိုတမန်အားဖြင့်ပြောမယ်ဆိုရင်ဒီတတ္ထဆိုတာလက်နဲ့ပဲတိဏ္ဏဆိုတာထက်တာဓာလို့ပြောမယ်ဆိုရင်တော့ထက်တဲ့ဓာပေါ့ခုခေတ်ကဓာခက်မဟုတ်တော့နော်တလောကကာတွန်းတော်ရေးတာဓာထုမှုတွေများလာကြီးလားဘာလို့တနတ်ဝဲမရလို့တဲ့တနတ်ဝဲရရင်ပြစ်ခတ်မှုတွေဖြစ်မှာပေါ့အခုကတနတ်မရှိလို့ဓာထုမှုများဆိုးသွားတယ်
နော်မင်းဓာတုမှုတွေများလာပြီလားဆိုတော့တဏှတ်မှဝင်မရအဲ့လိုပဲအဲ့တော့ဒိဋ္ဌာနိတ္ထာနိဆိုတာ very powerful weapon နော်အစွမ်းထက်တဲ့လက်နဲ့လို့ဆိုလို့တယ် powerful weapon အဲ့ဒီအစွမ်းထက်တဲ့လက်နဲ့တွေနဲ့ဒီအဲ့ဒါတွေကင်ပြီးတော့လူတွေချင်းချင်းတပ်ဖြတ်နေကြတယ်တဲ့ဒါဟုတ်လားမဟုတ်လားကြည့်လေခုခေတ်စာဖတ်လိုက်ရင်လည်းသိနိုင်တယ်နော်အစွမ်းထက်တဲ့လက်နဲ့ကြီးတွေနဲ့အခုကလူတွေဟာဘု து တတ်နေတာတော့လူတွေချင်းတတ်နေကြတာပဲလေတမန်အပြင်ပြောလို့ဆိုစစ်ဖြစ်နေတယ်ပေါ့ဒီလိုပဲပြောစစ်ဖြစ်နေတယ်ပဲပြောတကယ်တော့ဒီတိုင်းဆိုရင်မြတ်စွာဘုရားကဘယ်လိုပြောတော့ဆိုအခုပြောခဲ့တဲ့ဇေယိုက်ဆိုးတွေရှိတဲ့လူတွေဟာတဲ့တိဏ္ဏာနိတ္ထာနိခေတဝါအစွမ်းထက်တဲ့လက်နဲ့တွေကင်ဆွဲပြီးတော့အညမဉ္ဇဉ်ဇီဝိတာဝရောပင်တိတယောက်နဲ့တယောက်တပ်ဖြတ်ကြတယ်ဟုတ်လားဒီကနေ့လုံနေတာဒီတိုင်းပဲလေဘာဝဖူးဝတ်ပံအလုံးကိုစွမ်းထက်တာတိုက်တလုံးကတော့ဝုန်းဆိုပြိုသွားမဲ့တာမှတ်ပြီးတော့ခဏလေးပဲနော်လေချောင်းအတိုက်တာပဲဖြစ်ဟွာဖြစ်ခဏလေးအတွင်းပျောက်သွားနိုင်တယ်မြို့တစ်မြို့ဟာဒီတဲ့စွမ်းထက်တာတွေမသုံးသေးလို့တော်သေးတယ်ပေါ့အဲ့ဒါကြတော့ဟို9ရက်စစ်ပွဲဆိုစနစ်တန်းရောက်ပြီဆိုတော့အခုလဲစနစ်တန်းမယ်10ခု10ရာနဲ့တွက်မယ်ဆို10ပဲထားနော်ရာမဟုတ်တော့ခဏရဲ့ဘုံနေနဲ့တွက်မယ်ဆိုရင်ခု10ရာထောင်သိန်းတောင်းဒီလိုသွားတာတောင်းသိန်းသားနော်အဲ့ဒါဆိုရင်စနစ်တန်းလို့ပြောလို့ရနေပြီကွာအဲ့ဒီမှာခြေကနန်းထဲမှာရှိနေပြီလေလူတတန်းအဲ့တော့လူတွေရဲ့စစ်ပွဲကြီးတွေဟာနောက်ဆုံးစစ်ပွဲရတော့ကြာကြာကြီးမတက်ရပါဘူးတဲ့တပတ်ပါတပတ်အတွင်းမှာပဲအားလုံးဟာသိကြွေသွားမှာအဲ့ဒါပဲကြံတဲ့ပုဂ္ဂိုလ်တွေကတာဝေကကြီးစွာရပြီးတော့မေတ္တာတွေတူနဲ့တူမေတ္တာထားကရုဏာထားပြီးလူလောကကြီးကိုပြန်လည်ပြီးတော့ဟိုသူတို့ဟာအကျဉ်းတရားတွေနဲ့ပြန်ပြီးတော့ချစ်ကြည်မှုတွေနဲ့လူလောကကြီးကိုပြန်ပြီးတော့ဟိုဆောင်းလျှောက်ကြတော့မှာကြံတဲ့လူတွေကဆောင်းလျှောက်တယ်အများစုကတော့သိသွားပြီပေါ့အဲ့တော့လူတွေပျက်စီးနေတာဒိဋ္ဌာနိတ္ထာနိခေတဝါအညမဉ္ဇဉ်ဇီဝိတာဝရောပင်တိတဲ့မြတ်စွာဘုရားတကယ်ကိုအစွမ်းထက်တဲ့လက်နဲ့ကြီးတွေကင်ပြီးတော့တယောက်နဲ့တယောက်တတ်ကြတယ်တဲ့တေနဘဟုမနုဿာကာလကရွန်တိဒါကြောင့်လူတွေအများကြီးသိကုန်တယ်ခဏိလည်းနေဘူးကျွဲသိနေတာလေနေ့စဉ်နဲ့အများသိတာအများကြီးသိနေတာအဲ့ဒါလူလောကလူဦးရေတွေရောပါသွားခြင်းအကြောင်းပဲတဲ့ဒါတခုနော်ဒီဇေယိုက်ဆိုးတွေရှိနေရင်အခုဒီနံပါတ်1လက်နဲ့ဆိုးကြီးလက်နဲ့ကတ်ဆိုးကြီးဆိုတာကတ်ဆိုတာခဏိခေတ်ကနားလည်ရတာတော့ MPT တို့ဘာတို့တယ်လီနောတို့လောက်သိမှာအဲ့ဒါပြောတာမဟုတ်ဘူးနော်ကတ်ဆိုတာကပ္ပဆိုတဲ့စကားလုံးကလာတာကပ္ပဆိုတာဘဝပြည်မှာကတ်3ပါးဆိုတာလူတွေကလည်းအဲ့ဒီကတ်3ခုမှတ်ကပ္ပဆိုတာအချိန်ပိုင်းကိုပြောတာ disaster chaos ဒီပြဿနာကြီးကြုံပြီးတော့ဒုက္ခတွေရောက်နေတဲ့အချိန်မှာဥပမာဒုတိယကမ္ဘာစစ်ဖြစ်နေဆိုဒုတိယကမ္ဘာစစ်ကြီးဖြစ်နေတော့အချိန်ပိုင်းကြီးကိုဒါကပ္ပလို့ခေါ်တယ်ကပ္ပဆိုတာဖြစ်ပေါ်နေတဲ့အချိန်ပိုင်းကြီးတစ်ခုဆိုလိုတယ်ပေါ့အခုလည်းစစ်ဖြစ်နေတာစစ်ဖြစ်တဲ့နိုင်ငံတွေမှာဒါကတ်ဒါကိုကတ်လို့ခေါ်တာနော်အဲ့တော့ကပ္ပဆိုတဲ့စကားလုံးကနေလာတာကတ်ဆိုတာအချိန်ပိုင်းလို့ပြောတယ်ရောဂန္တရကယောဂါတွေဖြစ်နေတာအခုဆိုဇီကာဆိုတာပေါ်နေကြအဲ့ဒါလည်းကတ်လို့ပြောမှာဖြစ်ပေါ်နေတဲ့အပိုင်းခြားတစ်ခုသူတို့ဆိုလို့တယ်ပေါ့အဲ့တော့နံပါတ်1ကတော့စစ်ပွဲကြီးတွေဖြစ်ပြီးတော့လူတွေဟာသေကြေမှုများသွားလို့လူလောကကြီးဟာမြို့တွေလည်းပြက်ရွာတွေလည်းပြက်အကုန်လုံးပြက်ပြီးလူကြီးရောပါကုန်တာဒါနံပါတ်1တစ်ခုနောက်နံပါတ်2ဖြစ်နိုင်တာလူလောကကြီးပျက်စီးဖို့နံပါတ်2ဖြစ်နိုင်တာကျတော့ဘာလို့ဆိုရင်အဲ့ဒီလိုလူတွေဟာဇေယိုက်ဆိုးတွေကိုအမိုက်မျိုးတွေကလိုက်ပြီးတော့ကျင့်သုံးတဲ့အခါမှာအများစုကဇေယိုက်ဆိုးတွေဖြစ်လာပြီဆိုရင်ဘာဖြစ်ဒေဝနသမ္မာဒါရံဘဝအနုပဝိသတိမိုးကမမှန်တော့ဘူးအခုလည်းမမှန်တော့ဘူးသိချတယ်နော်များခြင်းများတယ်
နဲခြင်းနဲတယ်မရွာခြင်းလည်းမရွာဘူးရွာလိုက်ရင်လည်းပဲဟုတ်လားရွာလိုက်လို့ရှိရင်လည်းအကုန်မျောချကုန်အိမ်ဒီပါတွေပါကောင်ရွာတာအဲ့ဒါမိုးကောင်းမဟုတ်ဘူးเนาะအဲ့တော့ကံမိုးပေါ့အဲ့ဒါလို့ဒေဝသမ္မာဓာရံမှန်ကန်ကန်သူရွာလေးရွာလိုက်တဲ့အချိန်မှာရွာတယ်မရွာသေးတဲ့အချိန်ကိုမရွာဘူးလိုအပ်တဲ့အချိန်မှာရွာတယ်ဆိုတဲ့မှန်ကန်ကန်ရွာတဲ့မိုးမျိုးမဟုတ်တော့ပဲနဲ့အဖြက်မိုးတွေရွာချတယ်တဲ့တေနဒုဗ္ဗိခံအဲ့ဒါကြောင့်လူတွေစုဆောင်းထားတဲ့စားစရာတောက်စရာတွေစပါးတွေပဲတွေကြက်သွန်တွေပါသွားရတနည်းအားဖြင့်ပါသွားရရှိတယ်လေနော်ကျွတ်ရတွေပါအဲ့မှာပဲတွေပါလှမ်းထားကြပါသွားပြီညရေတိုက်စားလို့ပါသွားကြက်သွန်တွေပါသွားပြီပါသွားတယ်အဲ့ဒီလိုဖြစ်ယုံမြမကဘူးစိုက်လိုက်မိုးတွေရွာလို့အကုန်လုံးပါသွားတော့လယ်တွေလည်းပြက်စိုက်ပျိုးရေးသီးနှံတွေအကုန်ပြက်တဲ့အခါကျတော့ဘာဖြစ်လာတော့ဆိုအစာရေစာခေါင်းမငတ်ပေါ်လာမလောက်တော့စားစရာတောက်စရာမလောက်တော့ဘူးဒုတ်တတံစပါးလည်းမပြည့်စုံတော့ဘူးနောက်ဆုံးမှာတလာကံဟုတ်ဒီရှယ်ယာနဲ့အသက်မွေးရတဲ့ဟာမျိုးခွဲရမ်းနဲ့အသက်မွေးရတဲ့အခြေအနေမျိုးထိအောင်ရောက်သွားနိုင်တယ်တဲ့ဒုဗ္ဗိခဖြစ်ပြီအစာရေစာခေါင်းမလို့ဟိုးလွန်ခဲ့တဲ့အနှစ်20လောက်ကအီသီယိုးပီးယားမှာဖြစ်တဲ့အစာရေစာခေါင်းမတဲ့ပုံလေးတွေများကြည့်ပြီးရင်တော့အမှန်တမ်းကြောက်စရာကောင်းတယ်ပေါ့နော်အဲ့ဒါလို့ဒီလိုဖြစ်တတ်တယ်တဲ့ဒါဒုတိယအဲ့ကြတော့လူတွေဟာအများစုသေဆုံးကုန်ကြတယ်အဲ့ဒီသေဆုံးကုန်ကြသည့်အတွက်ကြောင့်လူဦးရေတွေလည်းရောပါသွားတယ်မြို့တွေရွာတွေလည်းပျက်စီးကုန်တယ်လို့တို့ဆိုတယ်နောက်နံပါတ်3ကတော့တာမန်လူတွေမသိနိုင်တဲ့အချက်တစ်ခုပြောဒီနှစ်ခုကသိနိုင်တယ်စစ်ပွဲတွေဖြစ်လို့သေတာရဲ့နော်စစ်ပွဲဖြစ်လို့သေတာရဲ့မိုးဖြက်လို့ပြက်ကုန်တာတွေရဲ့ဒါတွေကတာမန်အဖြစ်တော့သိနိုင်တယ်နောက်နံပါတ်3ကျတော့လူလောကကြီးပျက်စီးတာဘာကြောင့်လဲဆိုလို့ရှိရင်ဒီလူတွေမမြင်ရတဲ့အမနုဿလူထုတတဝါတွေဆိုတာဒီနေရာမှာတူတယ်ဆွဲထိပ်ပဲနော်လူထုတတဝါဆိုတာဘယ်သူတွေခေါ်တာတော့ဆိုဗုဒ္ဓတွေတဆေတွေပြိတ္တာတွေတရေတွေတပက်တွေပေါ့နော်အဲ့ဒီကောင်းတွေအမနုဿဝါလေအမနုဿေအုတ်ချုပ်တဲ့နတ်တွေကအဲ့ဒီလိုဇေယိုက်ဆိုးရှိတဲ့ဘလူတပည့်တရေတွေတပည့်တွေကိုလူလောကထဲမှာသူတို့ကလွတ်လိုက်ကြတယ်နော်ထိမ့်ချုပ်မှုလွတ်ပေးလိုက်တယ်မထိမ့်တဲ့အခါအဲ့ဒီကောင်တွေကဝင်ញတိုင်းဝင်တောင်းကြញတိုင်းတောင်းကြတလောကတော့မှတောင်းကြတယ်မဟုတ်လားဘာလို့မြောက်မြမျိုးနာမှာနော်ကျောင်းတစ်ကျောင်းမှာတရေဝင်ပူးနေတယ်ဆိုတာအဲ့ဒီလိုအမျိုးတွေတောင်းကြမှုတွေများလာမှာပဲနောက်ကြလို့ရှိရင်နော်အဲ့ဒါလို့သူတို့လွတ်လိုက်လို့တောင်းကြကုန်လို့လူတွေသေးကုန်တလောကလည်းမြုံလားကလေးတွေတရေဘူးတွေဆိုသတ်ဖြစ်တယ်လို့တောင်းကြမှုတွေဟာလောကကြီးမှာကိုမသိတာတွေလည်းရှိနေဦးမှာပဲဒါတွေကနော်အဲ့ဒီမှာစာထဲမှာဘယ်လိုဆိုတော့ဆိုယက္ခာဝါလီအမနုဿေဩတ္တသန္တိယက္ခာထိမ့်သိမ်းဆောင်းရှောက်နိုင်တဲ့နတ်တွေကဘလူကြီးတွေကနော်ခါတိုင်းဆိုအုပ်ဆုပ်ထားတာဝါလီအမနုဿေအတော်ကိုလက်ရဲစရဲရှိတဲ့တရေသဘက်တွေကိုဩတ္တသန္တိလူလောကမှာလွတ်ထားလိုက်ကြတယ်မထိန်တော့မသွားရဘူးလို့ဘာလို့ထိန်ချုပ်မှုမရှိဘူး